TV ရှင်းမှာထိုင်ကြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုပုံရှိရုံနဲ့မြန်မာ application ကနေတိုက်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါပဲ။ Audio Sync နဲ့အသုံးပြုနိုင်မှဖြစ်ပြီးတော့တရက်ကို80ပဲကြာမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါ Time ရဲ့မဟာဝိဇယလောင်ကွန်းရဲ့နန်းတက်ပွဲပြီးအဲ့ဒီနိုင်ငံမှာမေလ9ရက်နေ့ကဆင်တွင်ညီညာတန်းစီပြီးခြေလန်းဆယ်လန်းရှောက်လန်းမှုကိုတင်ဆက်ပြသပြီးဘရင်သက်ကိုလာရောက်ဂါရဝပြုခဲ့ကြပါဗျ။အဲ့ဒီခန်းနာမှာတော့ဆင်တွေဟာအထိမ့်မတ်အဝါရောက်အစင်ရင်တွေနဲ့အတူထိုင်းဘရင်ရဲ့ပုံတူကားချက်ရှိမှညီညာစွာဒူးထောက်ဂါရဝပြုခဲ့ကြတာပါ။အဲ့ဒီပြင်ချက်ဂရီမင်းဆက်ဆယ်ဇက်မြောက်ဘရင်ဖြစ်တဲ့မဟာဝိဇယလောင်ကွန်းကိုရည်ညွှန်းပြီးခြေလန်းဆယ်လန်းဆင်လန်းရှောက်မှုကိုလည်းတင်ဆက်ပြသသွားခဲ့ပါဗျ။ဒီခန္ဓာမှာဘယင်ယာမ30ကိုဂါရဝပြုဖို့ဆင်တွေကိုကျွန်တော်တို့ခေါ်လာခဲ့တယ်။ဒီမှာဆင်တွေကခြေဆယ်လန်းကိုလမ်းလျှောက်မှုကိုတင်ဆက်ခဲ့ပါတယ်။နောက်ပြီးဘယင်ပုံတူကားချက်ရှိမှာဆင်တွေဒူးထောက်ပြီးဥညွတ်အယိုအသေးပြုကြတယ်။နောက်ပြီးဆင်တွေအော်ကြပါတယ်။ဒီအော်တန်ကတော့ဆင်ဘာသာစကားနဲ့ဆိုဘရင်မင်းကြီးတတ်တော်ရာကျော်ရှိပါစေလို့ပြောတာနဲ့အတူတူပဲဖြစ်ပါတယ်။အယုဒ္ဓယာစေအိမ်တော်ကဒါရိုက်တာရီအန်တောင်ဘတ်မီဘွန်ကပြောသွားခဲ့တာပဲဖြစ်ပါရဲ့ရှင်။